အလုံးမဲမိင်္ဂလာပါရှင်အော်ပရာဒရမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ဒီနေ့မှတော့မြန်ရန်စာတွတ်ပြီးကျွန်ုံနဲ့လွဲချက်ကနာဆိုတဲ့ရုပ်ပြကတုံးလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပြသမှာဖြစ်ပါပါတယ်ဒါကြောင့်ဥပဒေတံမြေနဲ့ကျွန်တို့တို့သွားရောက်မေးမြန်းတာကသူ့မိဘတွေကကောင်းကောင်းမဖြေခြင်းကြဘူးကိစ္စရှိလို့လားကိုတွတ်ပေးကိုထုံးမောင်ခမရသားမောင်ခမံတို့ရောက်မတွေ့ပါလားဗျကိစ္စအထူးထူးထူးတွေမဟုတ်ပါဘူးဗျာဝင်းတရီရရရင်လူချင်းနဲ့ပြောဘူးလို့ အရာကျွန်တော်ရဲ့မိ쇠မိုးစိုးတောင်စီမှာရားမယ်ဆိုတာလာပြောတာပါ။ကျောက်သားနဲ့ရှောက်ရှောက်ရှက်ရှက်မလုပ်ပါနဲ့ဗျာ။ခမရိုမှာဘိုက်ကလေးကိုဓမြအဖန်းခံရတဲ့ကိစ္စကပြီးပြတ်သေးတာမဟုတ်ဘူး။တို့ကြကျောက်သားပါရောယောင်ပြီးအထင်ခံနေရပါအောင်ပဲ။ပြီးတော့ကျောက်သားကဖေးသွားတယ်ဖေးလာတယ်ဆိုတာဘယ်တော့မှမအင်းကိုပြောရဲကောင်းမဟုတ်ဘူး။အဲ့တော့ကျောက်တူကိုလာမေးလဲမသိဘူးပဲပြောရမှာပဲစိတ်တော့မရှိနဲ့ကိုတို့ပဲ။ကျွန်တော်တို့နှစ်ဦးမှအောင်းတက်တက်နဲ့ပြန်လာခေရရတယ်။ တို့မူရေးတော်တော်ညံပြင်းတယ်လို့ဗျာစကားပြောတာပြပြလည်လည်ဦးမရှိဘူးဒါသူသားဘက်ကမြအောင်လှဲ့လာมาဆိုလို့ဖအီလောက်တဲ့သူကပြပြတတာကာကွယ်လိုက်တာပဲစောကြီး啊ဟုတ်တယ်ဒီကောင်ဖယ်သွားတယ်ဆိုတာရအောင်စုံစမ်းရမယ်ပို့ပြီးတော့မတင် enggak เสียဖြစ်သွားပြီလွဲပါတယ်เสียတော့အညီရှိရရင်အောင်ねဒီကောင်အတော့တမဗျခါးရိုင်ဆိုင် નું กระซอဆိုင် નું ကိုဒီကောင်ရှောင်လဲလို့မရပါဘူးတဆိုင်မရှိတဆိုင်ရှိရမယ်ဟာတိတ်ကောင် ਨੇ စိတ်ကိုဘယ် အတော့တမားရစီမှာကျွန်တော်တို့သွားစုံစမ်းလာရင်သူသတင်းကိုချေရခံမိနိုင်တယ်။ဒီလိုနဲ့ထရီစိုင်းများကိုဒီစိုင်းဒီစိုင်းသွားရအောင်စုံစမ်းပြီးမြတ်ရအောင်။နောက်ဆုံးအတော့ဘယင်းကိုနောင်းနောင်းနဲ့တွေ့မှာပင်ဒဲလွန်စာရတော့တယ်။ခမန့်ကိုလိုက်ရှာရင်းနဲ့ရှောက်လာတာကိုနောင်းရဲ့။ထင်တော့ထင်သားဗျာ။ဦးတုတ်ဘီကမတောက်တတ်ဖိနေတဲ့ထရီစိုင်းကိုလာရင်းဆိုတော့ထူးဆန်းနေသလားလို့။ထုံးစံအတိုင်းနောင်းနောင်းကြီးကအပေါင်းအရင်းတန်တန်နဲ့ပြောစရာစကားရှားတော့တယ်။လူပြူကြီးကတောက်ချက်နေဆိုတာနဲ့ဂျုတ်ကတကလိုက်ခံတာပါဗျာ။ နောက်နောက်ကအတော်တည့်မှုနဲ့တည်တိုင်းတခါရှာနေစေခံလစ်စာနဲ့ကျွန်တော်အတော့ပါတခါခံသွားပါဗျာခင်မောင်ရဲ့အကြောင်းအလုံးစုံသိစေရမယ်ရပါတယ်ကိုနောက်နောက်ကြောက်ရှင်းပါမယ်ပြောကြည့်ပဲမနေနဲ့ပြောလေပြောတောက်လေတောက်ပေါ့ဗျာဟုတ်ပြီဗျာကြိုက်သွားပြီစိန်ကလားရင်နောက်တစ်တမြို့ဟဲ့ဖားကြော်ပါတဝဲချကွာရတဲ့တရင်နဲ့မတန်အောင်နှိမ့်ဆက်တော့မယ်စိန်ကလားချပရဲ့ထရည်ကိုတကြိုင်းပုံရင်ဖားကြော်ချွတ်ချွတ်လေးကိုတကိုက်ခြိုက်လိုက်တယ်ဒီနည်းနည်းလေကကောင်းမောင်ရွာဘက်ကျွန်တော်ရောက်သွားတော့ channel မှာကျွန်တော်မသိရလို့လေး၅ရက်နေခမောင်းကိုတွေ့ရတယ်။နောင်နောက်ကအာလေးရှာလေး ਨੇ ပြောပြနေတယ်။ခမရို့သူ့ကိုဝင်းတရီတွားရောက်မယ်ဆိုရင်မြ мян စန်းစန်းတွားရောက်ကြ။လောလောဆယ်သူ့လက်ထဲမှာငွေရွှင်နေတဲ့ပုံပဲဗျ။ဒီလိုနဲ့ပင်ကုံးမောင်ရွာကိုနောက်တနည်းမနစ်ဆော့ဆော့ထွက်ဖို့ဆော့တင်မောင် ਨੇ ချိန်းဆိုခဲ့ခြင်းဖြစ်ပါတယ်။ရောက်ကြများရဲ့ခြေလန်းဘေးမှလာမသိဘူး။နေထမ်းတပြားကတ်မှာကုံးမောင်ရွာကိုကျွန်တော်တို့ရောက်လာကြတယ်။ဒီစိုင်းဝင်ဒီစိုင်းထွက်လိုက်ရှာရနောက်ဆုံး ထန်းတေイイာーー့တနေရာမှーーာခင်မောင်တိーーアアုーーロロ့အဖွဲကိုတွားတွေ့တယ်မနာခင်းတာဆိုတော့သူတို့အဖွဲကတော်လေးရေချင် kait နေပြီမမျော်လင့်မဲကျွန်တော်တို့တွေ့လိုက်ရတော့ခင်မောင်အံ့ဩသွားဝင်ရတယ်ဟင်ဆရာတို့တို့ပါလားဘေကနေဘလို့ဒီလိုရောက်လာရတော့ကုန်းမောင်ကမိစေတအူးစီလာရင်စောကြီးထရည်နည်းနည်းပပချကြင်တဲဆိုတာနဲ့ဟာလာပြတို့တို့နဲ့လာချအဖော်ရတာပေါ့ဗျာတို့ကလည်းရှင်းဖွှဲဖို့လူထက်ရှာနေရနေအတော်ပဲဒီကောင်းတွေကလည်းနားထောင်ရလုံလို့နှာရီဥနေချပြီ ခင်မေーーာင်တရအေーーーピョピョンンာင်အာလိရှーーာလေーーးနဲーーーー့ပြောနေပြီမယ့်တခုခုကြီးကြီးကွဲကွဲခန်းစားနေရတဲ့ပုံတံတံကိုဖုံးကွယ်မထားနိုင်အောင်လောကကြီးမှာပျော်ပျော်နေတတ်ရင်အကောင်းဆုံးပေါ့ဗျာလူပြိုကြီးစောတင်မောင်ကရုဒိတံအောင်ထရီတခွက်ကောက်မော့လိုက်တယ်ရုဒိမတံလဲမော့ရတော့မှပဲငန့်နေတာဗ াড়ি များရင်ပွင့်ကျင်လို့လဲခင်မောင်ရဲ့တရရဲသားလေးကပွင့်မှုန်လေးလေးတိုင်မင်းလို့ရှာတယ်ဟာကိုစောကြီးတကယ်မသိလို့ပြောနေရလားခင်စပယ် lain ကိစ္စလေးဗျာ စရံတို့ရဲ့တဲ့ပဲဘൈကလီနဲ့လက်ထပ်မဲ့ကိစ္စကကျွန်တော်မခံစားရပဲနေမလားဗျာစဉ်းစားကြည့်စမ်းပါ။အော်မင်းဒီကိစ္စအတွက်ကြည်ကွေးနေရလား။ဟာသိမှန်းတာဘုန်းကုသောကြီးကကျွန်တော်ကရွာရိုးကိုပေါ့ရှောက်နေပေမဲ့တောက်တာတခုကလွဲရင်မိမတွေနဲ့ကင်းကင်းနေရခမည်းလဲအတိပဲဗျာ။အဲဒီတော့တတက်မှအရှာရှာပပချစ်ပူးတဲ့ဒီတယောက်သူတစ်ပါးနဲ့လက်ထပ်တော့မယ်ဆိုတော့ကြွေတာပေါ့ဗျာ။ ကြီးလေလေခန်းစားရတာပေါ့အခုနေထန်းသိပါကြွေလိုက်လို့ကတော့ပူပြီးခန်းစားတော့ရမယ်ခမောင်းကြည့်ရသလောက်ဟန်ဆောင်နေရနေတော့မတူဘာမှမဟုတ်သေးပဲဒီလောက်ထိခန်းစားနေရရင်ချစ်သူများဘဝသားဆိုရင်သူဒီထက်ပူပြီးခန်းစားရမှာစိုးဝဲရမှရှိတော့ဘူးဒီကိစ္စအတွက်ဆိုရင်တော့မင်းပူမနေနဲ့တော့ခင်မောင်းအဲဒီကိစ္စပြတ်သွားပြီဗျာဘယ်လိုခင်းစပယ်လိုင်းနဲ့ဘိုက်ကလေးတို့လက်ထက်မဲ့ကိစ္စပြတ်သွားပြီလို့ပြောရလားကိုစောကြီး ခင်မောင်ကစောကြီးရဲ့စကန်းစုံမှာအမူးပြေသွားပုံမျိုးဖြစ်အံ့ဩစာမိလိုက်တယ်။ဟုတ်တယ်။လလော့ဆယ်တော့ပြက်သွားပြီလို့ပြောရမှာပဲ။ဘൈကလီအဖန်းခံရတဲ့တည်င်းကိုမင်းမကြားမိဘူးလား။ဗျာ။ကိုဘိုက်ကလေးအဖန်းခံရတယ်။ तू ကဘာပြက်မှုကျွုံလုံးလို့လဲဆင်တုံးရဲ့။ဘာပြက်မှုမှမကျွုံလုံးဘူးဓမြတွေဖန်းသွားတာပါ။ကျွန်တော်ကဖြစ်ချောင်းကုန်စင်ခင်မောင်နားလည်အောင်ရှင်းပြလိုက်တယ်။ဟာဝန်တန်လိုက်တာဗျာ။ဟင်?သူများအဖန်းခံရတာကိုဘင်းနဲ့ဝန်တန်ရတာလား။ ဟာ sorry ဗျာ sorry ကိုဘိုက်ကလေးအဖမ်းခံရတာကိုဝမ်းသာတာမဟုတ်ပါဘူးခင်စပယ်လိုင်းလက်မထက်ဖြစ်တာဝမ်းသာလို့တော့ပါတောက်ဗျာဆရာတို့လည်းတခွက်တဖလားချက်ပါလားဒေါ်သေးမြင့်သိရမှာမဟုတ်ပဲဟာသေးမြင့်တိတိမတိတိကျွန်တော်ကတောက်မှမတောက်တဲ့ပဲမင်းတို့ပဲတောက်ပါခင်မောင်ကဟန်မင်းမဆောင်နိုင်ရှာဘူးအတိုင်းမသိဝမ်းသာသွားပြီသူ့လူများနဲ့ထတ်မို့လိုက်ပြန်ပါရယ်ကန့်ကောင်းပါစေအောင်ပါစေဒီအနေထားမျိုးကိုသုံးသက်ကြခြင်းဖြင့် ပိုက်ကလေးကိုဖမ်းထားတဲ့တရက်ခမှာခင်မောင်မဖြစ်နိုင်တော့ကြောင်းကျွန်တော်တို့သိခဲ့ရပြီ။တောင်မိုင်းသားရဲကြီးကကြုံတိုင်းမှာဘီလီယက်ကောင်ဖြန့်ထားတဲ့ရှာရှပါပါတအူးတီတော်ဘီလီယက်ကောင်ပိုင်ရှင်ဖြစ်ပါတယ်။မိဘနှစ်ပါးနဲ့ညီမတအူးတို့ကိုဘီလီယက်ကောင်ဝင်းဝင်းနဲ့ရိုးရိုးတတရှာဖွေကြွေးနေသူလည်းဖြစ်ပါတယ်။လာတော့လာထော့တော့ကြိုက်တာထိုးလို့ရတယ်။ဘီလီယက်ထိုးမလားสนุกကထိုးမလားဒါမှမဟုတ်ရာရှင်တွဲမလားနှခုန်းလေးရှေ့တာ။ဥယျာလူစက်နဲ့ပဲ။ တူရတာဥရလိုစနဲ့လိုအော်နေပေမဲ့တကယ်တော့မြို့ပေါ်မှာလိုလူကမင်းများဆဆကြားလာတာမဟုတ်ဘူးခချောက်ကချက်မြတာဥရလိုစနဲ့တာဆိုရင်လူလေးတစ်ယောက်မှမရှိဘူးပြီးတော့ခုံကြီးကိုလည်းသူ့ရက်နဲ့သူ့ဆတ်ဆွတို့တင့်တင့်လိုက်ဖက်အောင်ညှိနှိုင်းသတ်မှတ်ထားရတယ်။မြို့ပေါ်မှာလိုတန ਾਈ 6900ယူလိုမရဘူးငွေကြီးအတုံးဆွေနဲ့ပါတဲ့တော်ရက်ဒေတာမှို့တန ਾਈ ကို200 300မြားနဲ့ချိန်နေရတယ်။ဒါပဲပါတယ်ချိန်နေတယ်နော်ဟုတ်ကဲ့ခမညာချိန်နေပါတယ် တပွဲကို200ကျက်နေလေပေးကစားရတယ်။လက်ငင်းရှင်းတာကိုပဲခြေစွတ်တယ်။ဟုတ်ဟုတ်ကဲ့ခြေစွတ်ကြပါမယ်။တကာတရံငွေကြီးမတက်နိုင်သူများကိုဆန်စဘာနဲ့၎င်း၊သားငါတင်းနဲ့များနေတယ်တော့၎င်းအဆင်ပြေအောင်တန်ရာသိရင်လောက်ဆောင်ပေးရတာများလည်းရှိတယ်။ကိုရဲ့ကြီးကျွန်တော်တို့ဆန်တပြေပေးမယ်3နိုင်တော့ပေးထိုးပြ။3နိုင်တော့မရအောင်ဟိတ်ကောင်းတယ်။မင်းတို့ဆန်ကညံ့နေ2နိုင်ပဲထိုး။ကိုရဲ့ကြီးရော့ဝတ်တာ30တာ။ကျွန်တော်တို့အိမ်မှာပေါ်တာ။30တာဆိုတော့3နိုင်ရရမယ်နော်။ တော့နိုင်ဆိုလဲမနှဲပါဘူးကွာငိမ့်ချလာအမုံးထုံးမယ်တခါတလေအရင်မီးသက်အာနုလာမဝင်အောင်စစ်စေးချင်းကိုလဲခန့်ရသေးတယ်ရဲကြိမင်းရဘီလီယံဂုံကိုစီကံချမ်းတဲ့အညီဖွင့်ရလာဟာကိုအာနုကလဲစီကံအတိုင်းဖွင့်တာပါဗျာမြန်မာနိုင်ငံဘီလီယံနဲ့စနုကာအခွေးချုပ်ရဲခွင့်ပြုချက်ရောတက်ဆိုင်ရာရဲခွင့်ပြုချက်လိုင်းဆိုင်ရောစိုက်မှာအမြဲချိန်ထားပါတယ်ဗျာတကယ်တော့ဘီလီယံဂုံထောင်းရတာကလဲလွဲကူတာတော့မဟုတ်ဘူးစီပင်ခွင့်ပြုချက်အပြင် မျိုးနယ်ရက်ွက်နဲ့အင်းရှင်းအင်းနာဝဲရဆုစုပေါင်းဘေးပဝင်ခြင်းငါအိမ်ရဲ့ခွင့်ပြုချက်တော့ဟာရယူရန်လိုအပ်သေးတယ်။စည်းကမ်းချက်များအရဆိုရင်အသက်၁၈နှစ်မပြည့်သေးတဲ့ကလေးတွေငယ်တွေကိုပေးမကစားရဘူး။မိ የ မပေါုံတယ်မှာဆက်ရှင်နဲ့ပြည့်ဖို့တရက်လိုသေးတယ်။မနက်ဖြန်မှလာကစား။မိန်းကလေးမျိုးကိုဘီလီရဲ့ထိုးခွေမပြုသလိုခုံအတွင်ဝန်တန်းပြည့်လဲခန့်အပ်ထားခြင်းမပြုရဘူး။ရှင်ရင်ထို့မလား၊ကျမရင်ထို့မလား။သမတ်ချိန်မနက်9နာရီမှည7နာရီအတွင်းဖွင့်ရန်ဖြစ်ပါရယ်။ လ ང་ စန်းစဆန်ပြုတ်မှုပါကဘီးလျက်ခုံဖွင့်လိုက်စဉ်ကြံလေယုတ်သိန်းခံရမီစတဲ့စည်းကမ်းချက်တွေများရတယ်။ဂျူကာစားရင်ဘလောက်ခင်းကြီးဘလောက်လို့ငါကြားလိုက်မိတယ်။ဟုတ်တော့ဟုတ်ပါရဲ့ဒါပေမဲ့ထိုင်းထကြေးပါ။ထူအနေထားများကိုစည်းကမ်းချက်နဲ့깟ညီမှာအနိုးလာမှုကမကြားခဏဆိုတလို့အလစ်ချောင်းကဝင်ရောက်ဆစ်ဆီခြင်းဖြစ်ပါတယ်။ကိုအနို့ဘီးလျက်ဝင်ထိုးတော့ပါအောင်လားမထိုးခဲ့ကငါတို့ကဘီးလျက်ထိုးတာဝါသနာမပါဘူး။ဒါဆိုဘာထိုးတာဝါသနာပါလဲ။ ထမင်းတွေတော့ဘာလို့ပေါကွာမင်းရလေဘာလို့လာမင်းနေမှန်းမသိဘူးအာနုလာမူပြန်သွားမှာပဲရဲကြီးတပြင်းချနိုင်တယ်ရွှာမှာသူ့ကိုပို့ချောက်ရတယ်တကြီးပါစီကနည်းနည်းသူကကေကေလှုပ်ရှားရတာမလွယ်ပါဘူးကြီးကြီးကျောင်းကြီးနဲ့စိုင်းမာဘီလီယံနှခုန်းထားတယ်အတစ်ဆက်ဆက်ဆိုရင်ဇေတိများပါဝင်ဘီလီယံနှခုန်းရဲ့တန်ဖိုးက30သိန်းအထက်မှာရှိတယ်ဒီလောက်အရင်းနှီးကိုရဲကြီးမတန်နိုင်ဘူးငါတို့မျက်စောင်းထိုးနေပြီဒါကြောင့်စိုင်းပြန်ရောက်နေတဲ့ဒပန်နွမ်းခုမြောက်အောက်စီပီးဝဲက မိမိမရှိရဲ့ نوا နကောင်နဲ့အလဲလဲလုပ်ထားခြင်းဖြစ်ပါတယ်။ငါတို့ကိုရင်းနှီးထားတဲ့ဘီးလက်ခုံဆိုတော့ نوا ဘီးလက်ခုံလို့အမည်ပေးခါရမယ်။ငါတို့ထအောင်ချမိပြီ။ဒီကြားထဲခုံအခင်းပေါက်ပြဲသွားရင်တော့လည်းကောင်း၊ကျူလည်းများကျူပဲတွိုင်းတော်ရင်တော့လည်းကောင်းလက်တယ်မပေါ်ပါကအယိုတောင်းလို့မရဘူး။သူ့အခါကမိမိသားမိမိခေါ်ပြီးတော့ပြင်ဆင်ရတယ်။ကျွန်တော်ကစားကလေးကကျူတန်ကအက်နေတာဗျ။အခင်းက누구ကလေးကပေါက်ပြဲနေတာကိုရေးကြည့်မသိဘူးလား။ အေးပါကွာအေးပါငါမလာပါငါကတစ်ချိန်လုံးမှမကြည့်ထားမိတာ哦ပျက်စီးထရပါကလက်ခပြင်းပျက်စီးဖို့ပါပြေးချင်ဟာသေးတယ်ဒီခါမျိုးမှာဝင်းဝင်းနေပြီးတော့ထွက်ငွေကများလို့အဖေနဲ့အမေကမျက်စောင်းလှန့်ထိုးတယ်ရဲကြီးမင်းအလို့ကဟန်မမလားရောင်းထားတဲ့နှွားနှကောင်မြင့်မထားနဲ့နော်စိုင်ပွနာကနှစ်လားမြပြေမပြေသေးဘူးခုံခင်းမြအနေအမြင့်မမှန်တော့အောက်ခံကြောက်ပြားတွေခုံးထနေလို့ဈေးသီးလန်းချောင်းတွေပြောင်းကပောက်ကြရဖြစ်ကုန်တယ်ငါတို့နာရှိချက်မှာ ဘာဖြစ်လို့အကားချင်းကိုဝင်တော့ပါလေကြက်တိုးတယ်ဆိုတာအဲ့တာပဲပေါ့ကိုဝေသားကျင်းပေါဝါမှာတက်စင်ထားတဲ့ပိုက်ကျိုးများတေးငယ်လို့ဆိုင်ဖွင့်ပြီးရက်ပိုင်းမှာပင်ပောက်ပြဲသွားရကစားသမားတွေစိတ်ညစ်ကြရတယ်ဟာဘိုက်ကလေးမင်းတို့ကပြင်းလားကြည်လားတိုက်ပေါက်ပြီးဇေတိယကလေးကိုမှန်းသွားပြီအခင်ကိုလည်းရိုတီရော့ရဲ့တက်စင်ထားလို့လာရောက်ကစားသူတွေပြောစရာဖြစ်နေတော့တယ်ရှင်းကြမင်းရဲ့ခုံခင်းကလည်းအဖွားကြီးရဲ့အရေးကွန်ကြာနေရပါပဲ ซ้วยလိုက်ตายปาดละไม่เปียวเน่ฮ่าซอรี่บ่ะเสียตวกกะเลยไม่ติเวเน่สั่วอ่อนเน่ตุไบกะอสะกระเดะกะอเปเจ้จีบ่ะฮ่าซอรี่บ่ะเสียตวกกะเลยไม่ติเวเน่สั่วอ่อนเน่ตุไบกะอสะกระเดะกะอเปเจ้จีบ่ะโกนายวินกะเลยบ่ะขะม้ายซ้วยพูเร่ออผวาจี้อะชีบ่ะหลูโดตะโบ้มะทาเน่เปาะสีกั้นเจ็ดตี่เถินมาทูเว่ทูมะซ้วยบานเน่หลูถ้าผิดอยากเอาแมอะชู่ซูยะหิ่มิมี่มะหลบพูเร่ออต่วยจองมะชีตี้เดะลงงานโมหลูปัญญาบี้แขญะจินดาแฟ่บ่ะเร่ လူရ ையா တစ်ပြည <paling kiss> er> ့်ပ <ăn> ြည့်နဲ့စည်နာတရားတွေခေါင်းပါလာတယ်လို့ပဲဒီတိုင်းထားလို့အစင်မပြေတော့တာမို့ဘီးလျက်ခုံဆင်ပြီးတဲ့သူတွေကိုလိုက်ခေါ်ပြီးတော့ပြန်ပြုတ်ပြန်ရတယ်။ဒီတကားပြင်လိုက်ရင်လုံးဝကောင်းသွားစီရမယ်စိတ်ချ။ဒီတော့မှမျက်နှာပြင်းကြောက်ပြားအခင်းများကိုအသေးချပြညှိတယ်။ဘောင်းမြောက်ဖြုတ်ပြီးဆွဲသားအခင်းတစ်ထက်ထက်မှန်ဖြည့်ဆက်ကစုစုပေါင်းအခင်းနှစ်ထပ်ကိုရခင်မူလီအစာကလစ်ဖြင့်ဘောင်းကိုဆွဲကာရှိပါရတယ်။အခုမှပဲအဖွားကြီးအရှည်ပြားကနေ အပြ Or, so down, the country, ူလေးအစီပြာလို့တင်းနေရင်ဖြစ်တော်ရရဲ့ကြီးရဲ့ခမည်းကတော့လွန်းလွန်းနေကိုနိုင်ဝင်းရာကျိုးလုံးတေးတဲ့ပိုက်အစာကျိုးလုံးကြီးရဲ့ပိုက်မြောင်းပြောင်းလဲတက်ဆင်လိုက်ရာဈေးသီးမြောင်းအောက်ကိုမချတော့ဘဲကျင်းဝါမှာတက်နေတော့တယ်ဒီလိုမျိုးကျင်းလို့ရတော့ဝင်းရီစိုးတို့ကတော့လာထားပဲချဲ့မပေါ့လေထူသားတွေသဘောကျတလို့ခုံလေးအတော်ပင်ကောင်းမွန်သွားတယ်ကောင်းမှာပေါ့ဗျာလက်ခရဲ့ပစ္စည်းဖို့ရဲ့စုစုပေါင်း300ကျော်ခုံသွားပြီဗျာပြီးတော့လေညာဘက်ကစားသူများအတွက် ဘက်ထရီမိချောင်းတက်စင်ထားပေးရသေးတယ်။ရွာမာလျက်စင်မီမရှိလို့မြိုင်းသာမျိုးပေါ်တွားရောက်အားပြရတယ်။ဒီကိစ္စအတွက်မြိုင်းသာကြုံတိုင်းနေစဉ်ပုံမှန်တော့ကားနေချိတ်ဆက်ထားရတယ်။ဥရောပချန်ပီယံလိဖလားပွဲရှိတဲ့ညာမြားမှာတော့ပက်စံပူရတက်တယ်။ငကပြံမွေးမြူရေးချာမှာအတီးကဘောလုံးပွဲများကိုပါရုံသွင်းပြတာလေးရှိရ။ဟာမကူဘူးကွာ။ဒီလောက်โกပေါအခြေချီကိုလွှဲအောင်ကန်တယ်။ဦးစိုးဝင်းထက်အင်ကြာမှာကန်ပြ။တချို့မှာတော့ဘောလုံးပွဲဆောင်ရင်လည်း 냐바위마비리야라토닥자레ซอซอตวาลุซอซอทูลุซอซอ보ไว้จิบาซอกโก위셴가리뇌ทู냐ทู네ตะ째งลุทู니ดอรา베네네빠빠레나บาอองลา히아롱ทูดาบากวา민กา레อะ쿠레ตวาทูมามอ허ลาอี리ตวาทูยามาปอ에이마ทูลุมา매야라ทูทูติหยอทู비리야베ทู비티라이ดอออ비리야고อะ미네냐마피드두로กา에이마ซีไซล이บา트웨ควินทารา모ตอ티เดလุ뿅야메 ထူးချင်း0.914မြားပြင်တချို့ကခေါန့်ဆွဲပြုတ်လက်ဖက်သုတ်သမင်းတုတ်တို့ပါမှာစားလို့လူကြတဲ့နေမြာမှာအတော်အံ့ဝင်ဝင်ကောင်းပါတယ်။ဒါကြောင့်ငခုကလေးကမှာအသုံးဖြုံးနေသူရဲကြီးတရာဘီလီယံခုံကိုဖြစ်ပြီးအကြတိသွားလိမရှိဘူး။ဘယ်သွားမလဲ။သူညမကိုသူညတွေအလစ်တုတ်သွားမှာစိုးတာ။အချုပ်ဆိုရရင်ကျွန်တော်တို့ကိုဓမြလာတိုက်သူဖိုက်ကလေးကိုဘန်းကိုသွားသူကရဲကြီးတော့ဘလူနီးနေမှာမဖြစ်နိုင်အောင်။ခင်းစပယ်လိုင်းကိုခနာတစ်ပြုတ်သွားရောက်ပူပန်းတာမှန်ပေမဲ့ အချိန်တမကအင်းပြန်ပြေးသည်သာငါမရှိလို့ငါဖောက်တဲ့တွေအစမပြင်းဒုက္ခဒါကြောင့်ဒီအမှုကိစ္စမှာရဲကြီးကိုလည်းပိတ်ချလိုက်တယ်တန်ရះပြက်ပွဲကိုရောက်သေးကနှစ်ယောက်ပဲဆင်းနေတော့ပတ်သွားချေပဲအစီစဉ်ရမြောက်ပိုင်းကအောင်ကိုကိုစုံစမ်းမှုအလက်ဖြစ်လာပါတယ်ဆရာတော်အောင်ကိုကပိနေကုန်းရွာကဦးမောင်ထွန်းထွန်းစီမလေတင်းငါတွားလုံးနေကြမင်းသူမိမပါတွေကိုတိတ်တိတ်ချာချာမေးရရလားဆိုကြတယ် သူမိဘတွေကတည်တီချာချာပြောပြလို့သိရတာပေါ့ဗျာရွာကိုတစ်ပတ်တခါပြန်လာနေကြားတဲ့တကာတလီပိန်းနေကုန်းကိုနေစင်းပြန်တယ်လို့တညလောက်အိပ်ပြီးမှပြန်သွားတာမျိုးလည်းရှိတယ်တဲ့ဒါပေမဲ့အခုတော့သူကျုံနှိုင်းကိုပြန်မလာတာဆယ်ရက်လောက်ရှိပြီလို့ပြောတယ်သူတို့ရဲ့အားအောင်ကိုခင်းစပယ်လိုင်းကိုပိုးပတ်နေတာတော့သူမိဘတွေသိကြရင်လာစောကြည်သိတာပေါ့ဇေယျတို့ရဲ့တီးလို့လေသူတို့အားဒီတစ်ခေါက်ပြန်မလာတာအဟောင်းနေကြတာပေါ့အင်းသူကြောင်းကြာတာစိတ်ဝင်စားဖို့တော့ကောင်းတာ ကြေးပားစီကိုအကြောင်းကြားပြီးကျွန်ုပ်တို့ဒီနေ့ပဲပိနေကုန်းကိုလိုက်သွားကြမယ်စောချင်းပိနေကုန်းရွာကကုန်းမောင်ရွာထက်အနည်းငယ်ပိုဝေးကစီကားတဲ့ရွာကြီးတစ်ရွာဖြစ်ပါတယ်ရွာသူရွာသားများမှလေးရလုပ်ငန်းကိုအဓိကထားလုပ်ကင်ကြပြီးပင်ကိုစိတ်ထားရိုးသားဖြူစင်ခြင်းကြောင့်အေးချမ်းချမ်းရှိလာတယ်ကျွန်ုပ်တို့ရောက်သွားချိန်မှာအင်ရှင်ဥမောင်းထုံးလဲရှိနေပြီးရပူပြီးအဆင်ပြေသွားတယ်ဥမောင်းထုံးတော့အိမ်ဟုတ်ပါသလားခမညာချင်းနှောင်းရက်နေတဲ့လူတဦးကထလာပြီးတော့ပြောပါတယ် က <noise> ျွန်တော <noise> ်တ<声>ို <noise> ့ဂျုံတိုင်းရွာကပါကျွန်တော်ကမြャန်ရစာတွတ်ပြီးသူကတော့ဆော့တက်မှောင်ပါပဲဟုတ်ပါတယ်ကျော်ဦးမောင်ထွန်းပါပဲဘာကိစ္စများပါလဲဩမြャန်ရစာတွတ်ပြီးဆိုရလားတိပါတယ်နမဲကျော်ပုတ်ကိုပဲကျွန်တော်ကိုတိနေတယ်ဆိုတော့ဘဝင်းကနည်းနည်းမြင့်သွားခြင်းနဲ့ဒါ ਉਹ ရှိမိတဲ့လူပျိုကြီးကမခံချိမခံတာနဲ့ဆရာတော့လာရင်ကိစ္စပြောလေဗျာအေးကိစ္စထူးထွေတော့မရှိပါဘူးကျွန်တော်တို့ဂျုံတိုင်းကမောင်းအောင်ကူတရောက် ဒီကဥမ္မုံထုံတို ओ, ့စီအလောက်လောက်နေတယ်ကြားလို့တည်င်းဝင်မေးရပါ။ဩမအောင်ကိုရဲ့မိစွေတွေကိုလာမထိုင်ကြပါအကျန်းရီလေးတုံးဆောင်ကြပါအောင်မိမရီလက်ဖက်ထုပ်လေးလှုပ်ပါအောင်ကွာဧည့်သည်တို့ကြွရအောင်ဥမ္မုံထုံကပြပြငါငါပြည့်ကြိုးစိုးဧည့်ခံနေတယ်မအောင်ကိုလဲတဲ့ကိုဆင်းနေနေတူတယ်ဟိအင်းမဆင်းပါဘူးခင်များတို့ရောက်လာနေအတော်ပဲကျုပ်လဲသူ့အကြောင်းပြောချင်နေတာဥတ္တပိရဲ့ဥမ္မုံထုံစကားကိုကျွန်တော်ရောစောကြည့်ရောစိတ်ဝင်စားသွားကြတယ် မအောင်ကိုကျုံနှိုင်းကိုပြန်သွားတာ9ရက်တောင်ရှိပြီအခုချိန်ကြီးပြတ်မလာသေးဘူးဗျာအောင်ကိုကျုံနှိုင်းပြန်သွားတာ9ရက်တောင်ရှိပြီဟုတ်လားဦးမောင်ထွန်းဟုတ်တယ်ဒီမှာအလို့သမားနောက်ထပ်တစ်ယောက်ရှိနေလို့တော်သေးတယ်ပြောရမလဲဒါပေမဲ့မနိုင်မနှင်းဖြစ်တာပေါ့ဗျာကျွန်တော့်နဲ့လူပြိုကြီးတို့တယောက်ကိုတယောက်အတိတ်ပဲပါတဲ့အချင်းနဲ့ကြီးမိကြရတယ်ဘလို့ဖြစ်တာလဲကျုံနှိုင်းကသူ့မိဘတွေပြောတော့မောင်အောင်ကိုရွာကိုပြတ်မလာတာဆယ်ရက်လောက်ရှိပြီလို့ပြောကြတယ်ဟာ အဲ့ဒါဆိုရင်တော့မစဉ်းစားတတ်အောင်ပါပဲ။နေုံပြ၊ तू ပြန်သွားတော့ငါရောအခြေအနေဘယ်လိုရှိလဲ။ဥပမာခမရုံးနဲ့စကားများတာတော့အဆင်မပြေတာတော့ရှိရသေးတယ်လား။မရှိပါဘူးဥတ္တပြည့်။ခါတိုင်းပြန်နေကြအတိုင်အေးစစ်စစ်ပါပဲ။အတုံးစိတ်လို့လို့ပတ်စံလေးနည်းနည်းတောင်းလို့ထုတ်ပေးလိုက်ပါသေးတယ်။ဦးမောင်တို့မိမပြောပြမှာပို့ပြီးစဉ်းစားရကြက်သွားတယ်။အဲထူးခြားတာတခုတော့ရှိတယ်ဗျ။ तू ပြန်သွားပြီနောက်တနေ့မှပိနေကုန်းရွာရဲ့ရွာတော်ရှမ်းမကနကောနာမှာ အန်ကူအမြင်ဆောင်နေကြအုတ်ထုတလုံးကြကြံနေကြတာတော ए, ့တွေ့ရတယ်။ဟောဒီမှာကျုပ်တို့တော့တင်းထားတယ်။ဟေးဟုတ်လားဦးမတော်။ဟုတ်တယ်ဦးတုတ်ကြီးရဲ့ကျုံနားမနေတာကတုံတိုင်းကိုပြန်နေလမ်းနဲ့ရွာတို့ရှင်မနှကုန်းနဲ့ကတခြားစီဖြစ်နေတယ်။အဲ့ဒီနေရာကိုအန်ကူကဘာကြောင့်ရောက်ခဲ့တယ်လဲဆိုတာစဉ်းစားလို့မရအောင်။အေးဗျာထူးတော့ထူးစမ်းနေ။ဆရာတုတ်တို့ကဘယ်အိမ်မှာတည်းရလဲ။ပြန်ဖို့ကြောင်းပါလား။ကျွန်တို့တို့ဘယ်အိမ်မှမတည်းပါဘူး။ တိုင်းကိစ္စပြီးတော့ပြီးဆိုတော့ဒီညညလောက်ဆိုပြန်มาပါ။เอียญา။ဒါဆိုရင်လဲရွာပြန်ရောက်ရင်အန်ကုတ်မိပါတွေကိုပြောပြေးစေရှင်လဲ။ဟိုကိုလည်းမရောက်ဒီมาလဲမရှိဦးဆိုတော့အန်ကုတ်အတွက်စိုးရိမ်လို့ပါ။စိတ်ကြပါဦးမောင်ထွန်းကျွန်တော်တို့တူမိပါတွေစီအကြောင်းစုံပြောပြလိုက်ပါမယ်။လက်ဖက်သုပ်နဲ့အချမ်းရီလေးလည်းတုံးဆောင်มาအောင်ရှင်။ဟုတ်ကဲ့ပါ။အပြတ်မှာကျွန်တော်တို့နှစ်ဦးအန်ကုတ်အကြောင်းကိုအမျိုးမျိုးတွေးတောပြောဆိုခဲ့ကြပါတယ်။ဆက်တော့ဦးမောင်ထွန်းပြောစကားရာဆိုရင် အောင <noise> ်ကိုရွာပြန်တဲ့ရက်နဲ့ကျွန်တော်တို့ဓမြတိုက်ခံရတဲ့ရက်ကတရက်သေးပဲနော်ဟုတ်တယ်စောကြီးကျွန်တော်လဲအရာကိုပဲတွေးနေမိတာဘာပဲဖြစ်ဖြစ်တကြီးပွားစီနဲ့တိုက်မြင်ပြီးမြိုင်းသားရဲစခန်းကိုအကြောင်းကြားထားရမယ်အဲ့ဒါအကောင်းဆုံးပဲစီရတော့နောက်တစ်ခုကအအောင်ကိုအန်ရဲ့တစုံတစ်ခုနဲ့တွေ့နေမှာကိုလဲထည့်ရရမယ်တိတ်မှန်တာပေါ့စောကြီး啊ပြဿနာတစ်ခုကိုအဖက်ဖက်ကလှည့်ထွက်ရရမယ်သူ့မိဘတွေကိုလဲရဲစခန်းမှာလူပြောင်းတိုင်ချက်ဖွင့်ခိုင်းရမယ်ရွာလူရှင်မရဲ့နက္ခေါနာမှာအအောင်ကိုရဲ့အုတ်ထော်ရောက်နေတာဟာ ထူးချမှုပဲအဲ့ဒါအသေးလွန်စားတခုလေဖြစ်နေတယ်။ဘൈကလေးကိုလူဆိုးတစ်ယောက်တွေဖမ်းဆီးခေါ်ဆောင်သွားချိန်မှာအန်ကိုပါပြောင်းဆုံးနေလေရာထိုတဲ့င်းများကရွာမှာဟူလီတကြောကြဖြစ်နေတယ်။ဘൈကလေးရောအန်ကိုရောတနေ့ထဲမှာပြောင်းဆုံးသွားတယ်ဆိုတော့နိနေတော့ထူးဆန်းနေနော်။အေးဟဲငါတို့ဒီကိစ္စမရိုးသားအောင်ထင်တာပဲ။ဘာလို့လဲဆိုတော့ခင်စပဲလှိုင်းကိုအန်ကိုကအတေကြိုက်တာဟဲ့။အဲ့တော့ဘൈကလေးရဲ့မိင်္ဂလာပွဲပြတ်သွားအောင်လို့အန်ကိုကမနှောင့်ယှက်ဖို့လို့ဘသူပြောနိုင်မလဲ။ တတကြတတ်မဲ့လို့တော့မရဘူးပေါ့ဟဲအောင်ကိုရဲ့စောင်းနေတဲ့အုတ်ထုကရွာတော်ရှင်ရဲ့နက္ခိုးနာကိုရောက်နေရတဲ့ဆိုတော့အေးဒါလည်းဟုတ်ပါရဲ့ဝေဖန်သူများကသူတို့စကားနဲ့သူတို့လုံးချ alé ပြီးပြစ်တင်အစာရှာမရကြဘူးအောင်ကိုရဲ့မိပါရဖြစ်တဲ့ဥဝင်စုနဲ့ဒေါငငငစန်းတို့မှာတော့တပူပေါ်နှစ်ပူဆင့်ဖြစ်ကြရတယ်တားပြောင်လို့ပူနေရတဲ့အထက်ဘိုင်ကလေးအမှုအွတ်လည်းရိုးစို့ခံရတဲ့အတွက်ပရိဒီဝါသောကမေကပိုးပြီးတော့လောင်မြိုက်ခံရတယ်အမလေ ကျမသားလေးကိုပြောရလိုက်ကြတာရှင်သူခမရသီလားရှင်တလားဘလို့ဒုက္ခတွေနဲ့ရင်ဆိုင်နေရမှန်းတော်မသိရတဲ့ကြရဲ။ဘိုက်ကလေးကိစ္စမှာဆွတ်ဆတ်ဆဆွဲ။မင်းကြီးကတော်တော်ငေရောကကိကဲဆိုတဲ့စကားလိုတော့ဖြစ်နေပြီ။ခกายကရှင်ဥွတ်ပီတော်သေးမြေနူရအောင်မဆွတ်ဆွဲပဲနဲ့သူတို့ကမြင့်လည်းလူမြင့်လည်းရနဲ့သိမ့်လှုံချင်ကြတယ်။ပြောရင်းနဲ့ဥဝင်းရီဆိုတော်တာလှိုင်းလုံးကြီးတွေတရရရတ်လာတယ်။အခုနေဥွတ်ပီရုံးရဲ့စကားတော်ပြောရင်ငါတို့ဘာအထင်လွဲခံရမဲ့တတိထားမှ ဆရာတော်ရေဘုရားဆရာတော်ဟေးလာလီကွာစောချင်းအကူအချောင်းကိုတွင်းနေတဲ့အတွေးတို့ခေါ်တန်းချောက်ပြက်ပြဲသွားရတယ်ဆရာတော်လဲတဲ့ဆင်းမလို့လားအေးလေကွာစဘာရီရမဲ့ကာနီးဆိုတော့ချီအုပ်ဆောင်တွေကိုသွားချောင်းရအောင်မယ်ဘိုင်ကလစ်ကိစ္စဘာထူးသေးလဲစောချင်းတိတ်မထူးသေးမမ့မြင်ဒါပေမဲ့ပေါ်တော့နဲ့ထက်ကောင်တို့နှစ်ယောက်တော့နည်းနည်းထူးတယ်စောကြီးစကားကြောင်းကျွန်တော်လုံးလက်စအလုပ်ကိုဆက်ပြီကဲစူစန်းမအောင်စောကြီးရဲ့ဘာရီထူး啊လဲ တော်တော့နဲ့ထက်ကောင်ရေရှန်တယ်လို့ကြားတယ်ဆရာတော်ရဲ့ဘာလဲကွာရေရှန်နေဆိုတာဟာဆရာတော်ကလည်းဒုန်းဝေးလိုက်တာဗျာခင်နဲ့ဒီလောက်ထိပြက်ကြံခဲ့ဖို့မကောင်းပါဘူးစောကြီးကအခွင့်အသာတော့ကျွန်ုပ်ကိုနှိုက်ကုတ်လိုက်ခြင်းဖြစ်ပါတယ်ရေရှန်နေဆိုတာကပုဆန့်တွေတအားထောင်းနေတယ်ပုဆန့်တွေအများကြီးရလာတယ်လို့ခိရဲ့ဘန်းစကားနဲ့ပြောတာမင်းတို့ခက်ကလည်းဘန်းစကားတွေရောဆက်လောင်းစကားတွေရောရှုပ်နေရပဲလူပြိုကြီးမင်းရဲ့တည်နှက်ကတေးစားရလားဘင်းကကြားလာလေနေစံမောင်ရဲ့ သူတို့နှစ်ကောင်ရေချမ်းနေရာနဲ့ငမောင်ဘိုက်ကလေးအဖမ်းခံရတာ ਨੇ ဘလို့ပတ်သက်နေလို့တော့သိကြပါရဲ့ဆရာတို့ရဲ့ဘို့တော့ ਨੇ ထက်ကောင်ရေချမ်းနေတယ်လို့ဥတာတော့ ਨੇ ဒေါဟန်နေတော့တအုံးနဲ့တူလှမ်းပြောနေတာကိုနားနဲ့ဆက်ဆက်ကြားခဲ့ရတာမသိမင်းအမေကြောင့်စောတမောင်စိတ်ညစ်သွားပုံရတယ်။မမမြင်ကပူရောင်ထုံးဝေးနေတယ်။ကျွန်တော်တို့မမမြင်တို့ဆရာငွေတွင်နဲ့လဝက်လက်စားတို့ဓမြတွေလူယူသွားတယ်မဟုတ်လားဟုတ်တယ်လေအဲ့တော့ဓမြတွေမ throw တော့ဘူးလားရေမချမ်းတော့ဘူးလား 哦တိပီတိပီအေးတိုံပါပဲဒီလောက်ပြောပြနေလို့မှမသိရင်လေထိုင်းသားကဒေါက်လိုက်တော့အိုးကွတ်ွပီရလေစိတ်ဆိုးဖို့လောက်ပဲကြုံမှမတွေးမိတဲ့ဟာကိုတကြဲသေးမပြောလိုက်ချင်ဘူးမသိမြင်ကကျွန်ုပ်ကိုမျက်စောင်းလှန်ထိုးရင်ဒါဆိုပေါ်တော့နဲ့ထက်ခေါင်းတို့ဟာငါတို့ကိုဓမြလာတိုက်သွားတဲ့လူတွေပေါ့ဟုတ်လားလို့ပြောချင်းတရက်သေးတတ်မှတ်လူကတော့မရအောင်လေကျွန်တော်တို့ဘက်ကတက်တီအထောက်တာလက်စုပ်လက်ကြိုင်မှာမပြနိုင်သေးတာအခုကကဖြစ်နိုင်သေးရှိရာတွေကိုလိုက်ဆောင်စန်းနေရกว่าတက်တီအထောက်တာမရှိဘဲနဲ့သွားဆွဆွနေနေ အသေးဖြတ်မှုနဲ့ငါတို့ကိုပြန်ပြီးတရားဆွဲလို့ရတယ်။အိုးဖြစ်နိုင်ချေရှိမှာပေါတော့။ဟိုနေ့ရတောင်တို့တို့နှစ်ယောက်ညင်သာမျိုးပေါ်တက်သွားတာအပြန်ကြတော့အထုပ်ပိုးကိုစီနဲ့ဝေလာလိုက်ကြတာနေနေနော်တော့မဟုတ်ဘူး။ဖြစ်နိုင်တယ်မမမြင့်။အခုတလောတို့တို့ကိုတတိထားပြီးတော့ကြိဝေကောင်းစားလာထွေးနေကြပဲ။အေးဟုတ်တယ်ဟဲ့။ငါလဲတတိထားမိတယ်။တို့ကိုရေးရှက်နေတာသိကြတယ်။အခုမှကြားဖို့တဲ့ခစ်စကားကိုမသိမြထည့်ပြောလိုက်တာကြောင့်ကျွန်ုပ်တောင်ရှည်ကျင်သွားမိတယ်။ အတိုင်ဖောင်းညီနေတဲ့မသေးမြင့်နဲ့စောတမောင်တို့ရဲ့ဇကားတွေကိုနားထောင်ရင်ねကျွန်ုပ်စိတ်ကပေါတော့နဲ့ထက်ခေါင်စီကိုရောက်သွားပြန်တယ်။ဒီနှစ်ယောက်ကအတွေ့ထုတ်တယ်။တောင်မိုင်းသားများဖြစ်ကြတဲ့အညီသွားတူစားတူစိတ်တူကိုယ်တူရှိလာတယ်။ငငယ်ကလေးကတဒွဲတွေနေခဲ့ကြတဲ့သူတို့နှစ်ယောက်ကယခုမှအတမွေးဝမ်းကြောင်းအလုအလုတော့လေတဒွဲတဲ့ပင်။ဒီနှစ်ယောက်တွဲလာကြည်လား။ဘောင်းမီလေးပါလိမဝင့်ကြအောင်လားဗျာ။လူပြိုကြီးတွေဖြစ်ပြီးကုံယုံရှာနေလိုက်ကြတာ။ ဟိုမှာတူများလေတို့ကတည်းလေရှိုးနဲ့စမိုးနဲ့နေကြပါအောင်လားဟာထော်ကြီးตาကျော်ကလေအခုချိန်မျိုးမှာရှားသလောက်ရှားထားနိုင်မှာတော်ငါကြတာဗျသူတို့ရောဘယ်ထိများအတွေ့ထူးကြတယ်လေဆိုရင်မင်းမပိုးတာတော့မှကောင်မလေးတစ်ယောက်၂00ဆိုရင်အပြိုင်အဆိုင်ငားရင်တွေ့တာကွာငားစတာတွေ့တာပါကွာ၂00စလုံးပြန်လိုက်ကွာမင်းတို့ဟာကမဟုတ်သေးပါဘူးမင်းကလေးတစ်ယောက်တည်းကိုအပြိုင်ပိုးရတယ်လို့ဟိုကတူနှစ်တက်တက်တစ်ယောက်ကိုအပြေပေးလိုက်ရင်쟤네တစ်ယောက်ကရှုံးပြီပေါ့ အမြင်မတော်သူတွေကဝင်ရောက်အကြမ်းဉျံပေးရတဲ့အထည်ဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ရဲ့ကံတရားပေါ့ဗျာ။နှစ်ယောက်သေးကတယောက်ကိုခင်စွဲပယ်လိုက်မေတ္တာမျှနိုင်သေးဆိုရင်ပဲခြေနဲ့ပါပဲ။အောင်းနိုင်သူကိုရှုံးတဲ့သူကဂုံးပြုတ်ရမယ်လေ။ဩထုလဲထုလဲအတွဲထုပါလားနော်။သူတို့နှစ်ယောက်ကတုံတိုင်းတစ်ခွင်မှာငါးလုပ်ငန်းကိုကြီးကြီးကျကျလုပ်ကင်သူများဖြစ်ကြပါဗါရ။ရွှေတိဂုံချောင်းကိုပဲနှစ်ယောက်သားအပိုင်စီးထားသလားအောင့်မေ့ရတယ်။တိတဇင်းနဲ့နှစ်ယောက်သားလက်ထွန်ပြတ်ပါတယ်။ကုန်ပြတ်တယ်။ ပိုက်ကြရတယ်။တကာတရံရေရင်ချပီးလဲဖမ်းကြရတယ်။ဘူးမျောပီးဖမ်းချင်းအကိမ့်တံပြင်းငါးမြချင်းတို့လဲရှိသေးတယ်။ဝစစ်ဘူးဖြစ်ရဲ့ဘူးမျောရာကိုတချို့ကမျောချတဲလို့လဲခေါ်ကြရတယ်။လက်ထွန်ဖြစ်ချင်းငါးမြချင်းဘူးမျောချင်းတို့မှာတစ်ကြိမ်ကိုတကောင်သာမိတတ်ပေမဲ့ကက်ကက်တဲလို့ငါးကြီးတွေရတက်တာမျိုးဈေးကောင်းရတယ်။ဝစစ်ဘူးကိုဒီလောက်ဖြောင်းဆန့်အောင်နှိမ့်မြုပ်နေရင်တော့ငါးကြီးကြီးဖြစ်ရမယ်။တကောင်နဲ့ဒါပေမဲ့ငထန်းกว่าငါတို့ကလဲတကောင်နဲ့အဲဒါဒါပေမဲ့ ငါပူတင်းဖြစ်နေရဲ့ကွာ။ဟာငါပူတင်းဘာဖြစ်လဲကွာ။ခေါင်းကိုဖြဲအရှေကုန်းကိုဆုပ်ကလီစာတွေထုတ်ပြလိုက်ရင်စားလို့ရတာပဲ။အသားချီပဲကောက်မှာက။ဘာအစိမ့်တော့မှမရှိတော့ဘူး။ပိုက်ချခြင်းမှာပိုက်အစိမ့်အခြေပေါ်မှူးတီးပြီးတော့ငါးအသေးတို့ဝင်းတူးခြင်းဖြစ်ပါတယ်။ငရက်ကိုယ်လုံးလေးဆိုတော့တိုးလို့ရမယ်လို့ထင်လိုက်တာ။အခုတော့ခမ်းရပဲ။အနှော်တို့ကတေးသေးဆိုတော့လွတ်တယ်။တိုက်ကွန်ဖြင့်ငါးဖန်းချင်းကကွန်ချက်သေးဝင်းသည်မြငါးဆုံကိုရှားတက်တာမို့လူကြိုက်များတဲ့ငါးဖန်းนี่ဖြစ်ပါတယ်။ ကွန <can> um <can> ်တမ of ia yes ားတွေလာပြီးပြကြခဲ့ကွန်ပျူတာသမားတွေကရဲသေးကိုပါလာလို့ကြတယ်ငါဖန်ချင်းအမျိုးမျိုးရှိရမှာပေါ်တော့နဲ့ထက်ကောင်တို့အနှစ်သက်ဆုံးကရင်းချပြီးဖန်ချင်းဖြစ်ပါတယ်အဝေးမှာလင်းကျက်တွန်တန်များကိုဝင်ကြနေရပင်ကျွန်တော်မှာဖိုင်ကလေးအကြောင်းတွေ့ရင်တော်တော်နဲ့အိတ်မပြောင်းနိုင်ဘူးမသိမြင်ကလည်းကျွန်ုံနီးတူပင်ဖြစ်နေမယ်အရာထဲမှာဟိုလေတီစောင်းနေတဲ့အိတ်ပျော်မှုအရေးအတော်လေးကြည့်စားနေပုံရှာပါတယ်ရင်းချရည်ဖန်ချင်းဟာငါးတီတီမအစာငါးကြီးကြီးထိမိတတ်တာကြောင့်ဖြစ်ပါတယ် ဒီရကြချိန်မှာရင်းလေးချမယ့်နေရာများကိုတတ်မှတ်ပြီးတော့တိုင်များကိုအကွာဝေးနေအောင်အရင်စိုက်ထူရတယ်။အဲဒီနောက်ရင်းလေးများကိုဖျန့်ပြီးရင်းတိုင်များနဲ့တွဲကချင်းအောင်ရတယ်။ဒီရမပြည့်မီရင်းကာထားတဲ့နေရာကိုငားမြဝင်နိုင်ဖို့အတွက်ဖျက်ပါတယ်။တချို့နေရာများမှာရင်းလေးကိုအနေငယ်ဟထားပေးရတယ်။ဒီရပြည့်ပြီးငားမြလဲဝင်နိုင်ပြီဆိုမှရင်းမြကိုအပီးပိုင်ကာရတယ်။ဝင်ကြဝင်ကြတန်းကြန်တွေမှာလို့ပတ်စံမပေးရအောင်တကယ်တော့ချောင်းတူးမဟုတ် မြကပါတဏီယာကိုရှင်းဖြည့်တားစီးချယံပြီတော့ငားဖန့်ချင်းဖြစ်ပါရင်ရှင်းကာထားတဲ့နေရာကအကျဲချင်းမို့ရှင်းချံအတွင်းကိုဝင်မိတဲ့ငားရီများစွာမှာဒီရေကြချိန်မှာပြန်မထွက်တတ်တော့ပဲထက်ကောင်တို့လက်တွင်းကိုလုံလုံလလရတ်ဆင်းရရတယ်။ဒါတော့ပိတ်ထားတဲ့ဟာဘဲပောက်ကထွက်ရမလဲဗျာ။ပစွန်ကနန်းတွေကအစငားမျိုးစုံမိတက်လို့ရှင်းတစ်ချိန်ချရင်ပေါ်တော်တို့ထက်ကောင်တို့အဖို့၃လရက်စာလောက်ကဟင်းစားအပြင်အိမ်စီရိပ်ပါညိမ့်လီပါတယ်။ ထူချင်များကသူတို့နှစ်ယောက်ပုခင်စပယ်လိုင်းကိုပိုးပန်းရံအကောင်းဆုံးအခွင့်အရေးပဲဖြစ်ပါတယ်။အင်းရေမွေးတွေဈေးတက်တာဒါကြောင့်။ရေမွေးကိုအမွန်ထူနေအောင်စွန့်ဖျန်းပြည်ရနေ။နှစ်ယောက်သားခင်စပယ်လိုင်းစီချီတက်ကြတော့တယ်။ခင်စပယ်လေးရှိလားယ။ရှိရဲ့အမားယ။အညီအဟောက်တွေအဲကိုပိုးတော့နဲကိုထက်ကောင်တို့လာတယ်။အမားနဲတွေ့ချင်လို့တဲ့။မမဟောက်ဘူးလေခင်ခင်စပယ်လေးနဲတွေ့တွေ့ချင်လို့လေ။စကားမဆုံးခင်ဒေါ်ဘူးမကဓာကြီးไก่မြေထွက်လာရ။ငါနဲတွေ့ချင်တဲ့ကောင်နဲတွေ့လို့ရပြီ။ के ပါခိစားလဲပြောဟိုဟိုဒော်ဒော်ဘုမအနေကောင်းရဲ့လားလို့နေကောင်းလို့နင်တို့ရှေ့ကိုထောင်းထောင်းမတ်မတ်ရှောက်နေရပေါ့လူကြီးကိုအူကြောင့်ကြောင့်လာမလုံးနဲ့နော် ng ားခုံနေထလာတာလက်ထက်အသားကလူမရွိဘူးဟိုဟိုစကားမှားတော့တာပါဒော်တော့ငါတန်တွေရှူမလားလို့ပါအမလေးတော့အလကားပြတာပဲငါတို့ကညင်းရမလားဖြူတာဖြူခဲ့ဟိုဟိုကဲကျွန်တော်တို့အိမ်ပြန်ယူလိုက်အောင်မယ်နော်အေးကောင်းနေမြ мян ပြန့်ယူမြ мян ပြန့် ပြန်လာချင်းကိုထတ်နေပါလားထတ်ခါမင်းအပြောမတက်တာနဲ့ရှိစုမဲစုငကြံတွေတော့ပင်းရတော့မယ်ရောက်ကမလာမယ်ကွာတမိတယောက်ရှာဖို့အရေးဒါတော့ရင်ရမှာပေါ့တို့တို့အာကိုရမယ်ဟာရင်မိဘတို့တော့ပေးမယ်ကဲမယ်တော့စိတ်မကူးကြအောင်ရွှေဒရင်ချောင်းမှာငါးအရာနေပြီဆိုရင်ရိုးမြောင်အင်းတွေဘက်ကိုလှည့်လေတက်ကြပြန်နေငါမရရင်ဖားဖားမရရင်ခရို့စသဖြင့်ဘာတကူးမှမလို့စရာအောင် ပြူမยายငါတို့ရဲ့ဥရိဖက်ကိုလှည့်လာနိုင်တယ်တတိထမထက်ကောင်တဲ့ပေါ်တော်လိုနှယောက်ကကျုံတိုင်းတရွာလုံးအထက်ကန်ထရိုက်ဆွေးနိုင်လာအောင်ဖားရှာငါရှာကောင်းတဲ့တန်ငါတဲ့ဆက်ဆက်တွေဖြစ်ပါတယ်ဆရာတော်ဘာရီတွင်းနေရလဲသွားကြမယ်လေကျွန်တော်အတွေးလိုနေရမှာလူပြိုကြီးရဲ့အခြေအྟန်ကြောင့်အ뜩ပြောင်းလာတယ်။အော်အေးနေပေါင်းစောကြီးကဒီတိုင်းတိုင်ရိုက်ကြီးသွားမေးလို့မကောင်းဘူးလေရုတ်တိရှိအောင်လေယာဉ်လုံငန်းကွင်အတုံးဆောင်ပြည့်စည်လေးပါလေယူအုံးမဟာကောင်းတယ် it is an it is sign ပေါ့ဗျာကျွန်တော်တို့နှစ်ယောက်ရွာတောင်မိုင်းဘက်ကိုထွက်လာခဲ့ရတိတ်တိတ်ဆန်းဆန်းပင်ပေါ်တော်တို့နှစ်ယောက်နဲ့လမ်းမှာဆုံတယ်သူတို့ကလည်းဥဩစွာဟောဥတ္တပီတို့လဲတဲ့ဆင်းမလို့နဲ့တို့တယ်ကိုပိုက်ကလေးရဲ့သတင်းဘာထူးသေးလဲဗျာအာကိုစောချီကလည်းဘဲခွေမှမမိပါဘူးဗျာကျွန်တော်တို့ကတန်ငါတယ်တွေပဲငါးရောင်းဝယ်လုပ်ငန်းကရှာရတဲ့အမျက်ဆုံးနေနေပဲဝေးရဆိုင်ရတာပေါ့မစုံသေးတဲ့လူပြူလေးလေးဗျာ ထက်ကောင်ရဲ့အဖြေကိုပေါ်တော့ကဝင်ပြီးဖြည့်ဆက်တယ်။ကျွန်တော်တို့မြို့ကိုသွားတယ်ဆိုတာကတခါတလေ၅နိုင်စီမှာငားတွားအတွင်းနာမျိုးရှိတယ်။ရွာမကအချွေးကြတာများတော့ပတ်စံသိမ့်မရဘူး။ပြီးတော့ကျွန်တော်တို့ကဂတိတည်တဲ့သူတွေဆိုတော့မြို့က၅နိုင်စီမှာချိုတင်ငွေတွေပါရီထုတ်ယူလို့လည်းရတယ်။ဒါကြောင့်အစင်ပြေနေကြတာပါဗျာ။ဟာဟုတ်လား။မင်းတို့အလုပ်ကငါတော့အားကြလားပဲကွာ။ဒါပေမဲ့ပြင်မန်းပါလေကိုစောကြီးကမလို့ချင်စမ်းပါနဲ့။အိတ်ချိန်မမှန်စားချိန်မမှန်အောင် တိုင်းနေပါအောင်ငါတို့မြို့ကိုသွားတဲ့နေရာမင်းတို့နှိယောင်းနှွားလေးတည်းစိနေရွာပြင်ကိုဘာထွက်လောက်ကြလဲ။အော်အဲ့ဒါလား။နေရာမဟုတ်ဘူး။လဲမောင်းတမားနေဆိုရင်၃ရောက်ဥတ်တပိ။အင်းတွေကရှားတဲ့ငါးរីကိုအလူအတွက်ကုံးပေါင်ရွာကအော်ဒါမှထားလို့သွားပို့တာပါ။အမင်းရဲ့ဖြေများကကွက်တိဖြစ်နေမှာမို့ချင်းတို့ကတို့နဲ့ပတ်သက်ပြီးတဲလွန်စားရှာမရသေးဘူး။အေးကွာ။မင်းတို့စေဘွားအဆင်ပြေတဲ့ကြာလို့ဝမ်းသာပါဗါတယ်။ငါတို့ကလေမင်းတို့စီကလုပ်ငန်းအတူယူတဲ့ယူရအောင်လို့ပါ။ ပါမှာတော့မထူပါဘူးပေါ်တော့ရာစုံစမ်းနေတော့မှာပဲဟုတ်တယ်ဥတုပေးကိုပိုက်ကလေးတွက်ကျွန်တော်တို့စိတ်မကောင်းဖြစ်ရတယ်ဗျာအေးဗျာခင်စပယ်လိုင်းနဲ့ပတ်သက်ပြီးတိုင်ဘက်တယောက်လျှော်သွားပြီမဲ့ဒီလိုမျိုးလျှော်သွားရတော့ကျွန်တော်တို့ဝမ်းမသာဘူးတက်ကောင်ကပဲဝင်ရောက်ပြောနေလေကဒီကောင်နေဟန်ဆောင်ပန်ဆောင်ပြောနေချင်လားတကယ်ရိုးသားစွာပြောချင်လားလို့ကျွန်တော်လေးလာမိတယ်တန်နီယာစိတ်ကိုမမျိုးသိနေတော့စော့တက်မောင်ကနေစက်မောင် မင်းတို့ကအခုတလောမြိ स स ု့ပေါ်တက်ရတာနဲ့ဝက်ကောင်းဆားလတွေဝေ့ရဆိုင်ရတာနဲ့ဘရကွင်နေမိလာလို့လေ။အော်ခွနက်ကပြောပြီးသားပဲ။ကျွန်တော်တို့ကမြို့ကိုတက်တာကငါးတိုင်းမှငါးတော့တင်တာပျက်ဆံလေချူတင်ထုတ်လို့ရတယ်လေ။ဒါကြောင့်မဒီလောက်ထိလဲမဟုတ်ပါဘူးကိုစောကြီးဟာလူတွေကခြေကားပြောတာဖြစ်ပါလိမ့်မယ်။လူတွေပြောကြတာတော့အမှန်ပဲပေါ်တော့စောစောဟာတော့ပေါ်တော့နဲ့ထက်ခါရေရှည်နေတယ်လို့ပြောတာစောကြီးကြားခဲ့သေးရဲ့တဲ့။ရေရှည်နေရတာဟုတ်တယ်လေဆရာတော်ရဲ့။ အခုကျွန်တော်တို आ, ့အဲ့ဒီကိစ္စအတွတ်ထွက်လာတာဘယ်ဘလို့ငါနားမလဲလို့ကွာအာဆရာတို့ကလည်းကျွန်တော်တို့ကယူတနေရကိုဟိုဘက်ဒီဘက်ပြိတ်ပြီးအိုင်ပတ်မယ်လို့စီစဉ်ထားတာအခုလေထဲကရေတွေအဲ့ဒီနေရာကိုရှမ်းကြလာလို့ဘော့တော့နဲ့ထက်ကောင်ရေရှမ်းနေတယ်ဟေ့မ мян သွားလို့ဦးတာတုံးနဲ့ဒိုဟန်ကြီးကလှမ်းပြီးတော့တတိပေးတာဟင်ဟေးဟုတ်လားသူတို့ကအဲ့ဒီယူနာကဖျက်ရှောင်းလာကြလို့သိတာတော်ပါတည်ရဲ့ဗျာအခုတော့ရေတွေတော်တော်ရှမ်းနေပြီလားမသိဘူးသွားလိုက်အောင်မယ် ပေါ်တော့နဲ့ထက်ခေါင်တို့ခက်တတုတ်ထွက်သွားကြတယ်။ငါနော်ငါလူပြိုကြီးရဲ့နှရင်ကိုတာအုတ်လိုက်ချင်တော့တယ်။ကြံကြံဖန်ဖန်ကြားလင်ကြားတတ်ပါပဲ။တို့တို့မျိုးကတန်တရားဖြစ်ပွဲထဲမှာပနေတာဟုတ်။နောက်ပြီးဘန်းစကားနေ့ကလည်းတိုက်ဆိုင်နေတော့ဒီနေ့ကံမကောင်းပါလားနော်။ကျွန်ုပ်နဲ့အတူတကြီးပါစီအိမ်မှာရရှိနေကြသူများကကျွန်ုပ်ရဲ့မရှိမကောင်ရှိမကောင်မပေါင်းလဲခက်ပေါင်းလဲခက်တဲ့အိမ်သူသက်တာမသိမြင်တဲ့လူပြိုကြီးစောတက်မောင်းလို့ပင်ဖြစ်ပါရဲ့။ လူပြောချင်းမင်းကြတဲ့တဲ့တင်ကတိတ်ကြရဲ့လားအာတိတ်ကြပါရဲ့တကြီးနဲ့သူမိဘာရင်းနဲ့ကျွန်တော်ကိုရိုင်းတွေ့ခဲ့တာပါအတွေ့ကြောင့်ရှိတာတော့မောင်းရင်တဲ့တင်ကိုယုံရမှာခက်ခက်ခက်ဟာဗျာဆင်ဟာတော့ကလည်းတကားလေးမှတော့ပြောလို့မဆုံးတော့ဘူးဒီလိုလုပ်ပါလားစောကြီးနင်းနေကြောစိုးလူရဲ့မိဘာရင်းနဲ့ပြောဆိုခဲ့ပုံအဆအဆုံးကိုပြန်ပြောပြပေါ့အေးဟုတ်တယ်ပြန်ပြောပြကွာလူပြောချင်းမသိမင်းရဲ့အကြံပြုတ်ချက်ကိုတကြီးပါစီယာထောက်ခံတယ် လူပြိုကြီးစောတဲမောင်ကဒေါ်ရှိရင်တဲခင်းပေးတဲ့ပဲချမ်းတော့ကိုယူစားရင်ကြော်စိုးလူတင်မောလိုက်ဖို့လုံပန်းနေရကြပြီလေဆရာတို့တို့တကြီးတို့လည်းသိကြမှာပါအီသိရဲ့ဆက်ပြောနိုင်ငံခြားလိုင်းတင်မောတာတယောက်ဖြစ်ဖို့ကလွယ်တာမှမဟုတ်တာဆေတန်းမှာတပုံပုံကြာနေတာနဲ့စရင်မထူဘူးကုန်ချင်းကုန်ပြည့်စီဆိုပြီးသူ့မိဘရိခါလဲပုံအောင်ခဲကြတာပေါ့လဲတွေဖဲ့ရအောင်နွားတွေခွဲရောက်တဲ့သူတို့လေးတတော်ကုန်ခဲ့ပြီအဲ့ဒါဟုတ်တော့လောကမှာပို့စကတ်ဆိုလားပို့စပတ်ဆိုလား ကြတယ်ပြောတာပဲ။ဟာ pasport လောက်စမ်းမစိုးကြီးဟာမင်းပြောနေငါတို့ဘာနှာလျှော့ကုန်မေ။ဒါမျိုးကြစိုးကြီးတို့ကကြိုက်မကြိုက်။မသိမြေစကားကြောင့်လူပြူကြီးနေတော့တယ်။ဟာမမမင်အားလေကျွန်တော်ဘလိုင်းကြီးဖဲ့နေရပြန်။ခဲ့ငါကဘာရီကိုဖဲ့နေလို့လဲ။ကိုမတတ်ဖ ೇನೆ အင်္ဂလိပ်စကားညံ့ညံ့ပြောတဲ့နေအကြိုက်ကိုပြောတာဟဲ့။တကယ်ဦးမလုံအောင်ပွင့် pasport ဆိုတာကနိုင်ငံကုလက်မှတ်ကိုပြောတာပါ။အရာရှိမှနိုင်ငံเจ้าအောင်သွာလို့ရှာတာ။ ပြီးတော့ပြည်ဝင်ခွင့်ဗီဇာဆိုတာလည်းရှိသေးတယ်။ကျွန်တော်ကမေမီလေးလာတိရှိထားတာကိုပြောပြလိုက်တော့ဟုတ်တယ်ဟုတ်တယ်ဆရာတို့ဆရာတို့ပြောတဲ့ဗီဇာဆိုတာလဲကြပြည်တယ်။အဲဒါကြောင့်မနေရဘဲကြော်စိုးလို့ရှိုးစမိုးနေနိုင်ငံเจ้าကိုထွက်သွားပြီလို့ပြောတာပဲ။တကယ်တော့ဘൈကလီးကိစ္စမှာကြော်စိုးလို့မဖြစ်နိုင်ပါဘူး။ဘာဖြစ်လို့မင်းကအတိတ်ကြပြောရတာလဲစောချင်း။တကြီးပဲစဉ်းစားကြည့်လေဗျာ။ခင်စပယ်လိုင်းကိုတူပိုးနေတာမှန်ပေမဲ့တကယ်တမ်းကျတော့တမောကိစ္စလောက် ကင်းစဘယ်လိုင်းကိုသူအချိန်မပေးနိုင်အောင်ကိုရန်ကုန်သွားရအောင်ပဲ။ကိုတင်မောတာပြစ်မှာလှိုင်းမပြောဘူးလားဟင်။ရှင်မသာရှင်တင်မောတာမကလို့တမောသေးပဲဖြစ်ဖြစ်၊ကျွဲကိုသေးပဲဖြစ်ဖြစ်၊ကျမမစား။အဲကျမစိတ်ဝင်စား ਉ ။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ရုပ်ပြကတုံးလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနှားဆင်တဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်။